ကျွန်တော်ဒီနေ့ဆွေးနွေးပြောကြမယ့်အကြောင်းအရာကတော့ e-to call on ဘာလို့မလဲ e-to call နဲ့လူတွေရဲ့အပြုအမူ contract ကိုအပြုအမူ contract ကိုကျွန်တော်ဝင်မြောက်မှာဖြစ်ပါတယ် 叫侬也别忘嘛，啊，明天叫侬做一件容易事给娃嘞。叫侬把冰箱再装了呗，咱呢嘛不听话，啊，明天嘞，他们那路来回别忘嘛，表示木里后面木里呢，嘛必收那路，明天做家务娃嘞。今天别忘嘛，表示木里后面木里呢必收那路嘞哈，叫侬啊。 ဘာမှမရရလည်းမဟုတ်ဘူးဆိုတာတွေ့နေရပါတယ် EQ ကဘောမအင်တန်ကိုအရေးကြီးပါတယ် EQ ကျွန်တော်မြန်မာလူပြောရင်တော့နှလုံးသားအရေးသွေးလို့ပြောပါတယ်နှလုံးသားအရေးသွေးလို့ဒီနေ့မပြောတော့ဘာနှလုံးသားအရေးဆိုစကလုံးကြီးကရှည်တယ်ဗျာအဲ့တော့ကျွန်တော် EQ လို့ပဲကျွန်တော်တစားပြီးပြောတော့မယ်အဲ့တော့ EQ ကောင်းတဲ့အချက်ခွက်ချက်ကျွန်တော်ဝင်ပြပါမယ် ready view เนี่ย doing อ๋อโอเค ready view number 1 number 2จ๋นอซะပြောပါမယ် EQ 高เนี่ยลูกริหออเมญหลุหลุอปุตบอไส้ดาရှိပါတယ်อปุตบอไส้ดาဆိုတာဘာလဲจ๋นอ3เจပြန်ပြောပါမယ် number 1อปุตบอไส้ดาဆိုတာဘာလောက်ကိုပဲလုလုအကောင်ဆုံးလုတ်ခြင်းဖြစ်ပါတယ်ဟာ nga ဒီလောက်က nga ใช้တယ်လုံးမဟုတ်ဘူး nga วาธนาပါတဲ့အလုပ်မဟုတ်ဘူး နမတက်တာဒီအလုပ်ကိုလုပ်နေရတာတတော်မှမစည်သာဘူး။ဘာအလုပ်ပဲလုပ်လုပ်အကောင်းဆုံးဖြစ်အောင်လုပ်မယ်။အဲ့ဒါအေးကူကောင်းတဲ့လူပဲ။အေးကူကောင်းတဲ့လူအပြူတဘောစိတ်ကြက်လူပြောတဲ့အတွေ့အကြုံ။ဒါပြည့်ရင်တို့တွေကမပေါင်းတဲ့သတင်းတွေအခက်အခဲတွေကိုမချားချင်တဲ့လူလားမဟုတ်ပါဘူး။မပေါင်းတဲ့သတင်းတွေအခက်အခဲတွေနဲ့ကြုံလာတဲ့အခါမှာညီးမနေဘူး။ oida ti le တွေ့ဦးကြပါလိမ့်မယ် immediate <itation> ကြီးရတယ်လူတွေ့ဦးပါလိမ့်မယ်ခဲခဲနဲ့တွေ့လာရင်ကြီးမယ်ကျွန်တော်အပြစ်တွေပြောနေမယ့်သူကောင်းတဲ့လူကအခက်ခဲနဲ့တွေ့လာရင်အဲ့ဒီအခက်ခဲတော့မှအခွင့်အရေးဘာလဲဆိုတာကိုတွေ့အောင်ရှားတယ်ကျွန်တော်တို့ရဲ့လောကသဘာဝတရားကြီးက immediate မှာညတာတယ်အလင်းရှိအမှောင်ရှိတယ်အနိုင်ရှိအမြင့်ရှိတယ်အပြူရှိအမဲရှိတယ် อแคเคอดุกัดไปแล้วอข่อยอีสร้าอเมยบาละเดี๋ยวโนอปือโนเซเต้ชิยะหลูว่านัมเมตอะลุริโกอเมียนกันกาวเอาลุเตอะกาวซงลุเตดุติยะเชอะเคเคริเนตุยลาเกโกชิยะเอรี่อะเคเคริตุยถ่ายบีงี้ไม่ได้อะเคเคริโกจองຫນိုင်ອອງລຸเตນໍາເທົ່າເອີ້ອະເຄອເຄຫະນີ້ລະອຂွင့်ອີໂກຕຸຍອອງຊາເດ အဲ့ဒီအခုရေးအောင်ယူရဲအဲ့ဒါ EQ ကောင်းတဲ့လူပဲပိသက်ကြည့်လဲ EQ ကောင်းချင်ရင်အပြူတဘောစေတဲ့ရှိအောင်ကြိုးစားပါအပြူတဘောစေတဲ့ရှိအောင်မလုပ်ရမလဲလို့ဆရာတို့ထပ်မင်းကျွန်တော်ရဲ့နောက်ဆုံးထွက်ထားတဲ့အောင်မြင်မှုအတွေ့အကြုံများစွာအထက်မှာဒါရီအကုန်ကျွန်တော်ရေးထားပါဒုတိယချက်ကျွန်တော်တို့ကြည်အောင်ကျွန်တော်ဒုတိယချက်ပြောတော့မယ် EQ ကောင်းတဲ့လူဟာ EQ ကောင်းချင်လို့ရှိ မိမ so. e ိရဲ no ့ပတ်ဝန်းကျင်မှာ IQ 高တဲ့သူတွေနဲ့ဝင်းရံထားပါကျွန်တော်မေးရွာရှိပါတယ်ဆာ IQ 高တဲ့လူကိုဘယ်လိုရှာရမလဲလွယ်လွယ်လေးပဲ ਪਰ မှာအ우ဆုံးက IQ ပေါင်းမဲ့လူကိုမရှာခင် IQ မကောင်းတဲ့လူတွေကိုကိုယ်ကဖယ်ထုတ်လိုက်ပါဘယ်လိုလူတွေက IQ မကောင်းတာလဲအထိန်လုံးညီးနေမဲအထိန်လုံးအပြစ်ပြောနေမဲ Facebook ပေါ်မှာဆိုလို့ရှိရင်လေလူတွေကိုစဲနေမဲ ลูกတွေကိုအပြစ်တွေပြောနေမဲ့အဲ့ဒါ IQ မကောင်းတဲ့လူပဲ။နောက်ရှိသေးရနော် IQ မကောင်းတဲ့လူဆိုတော့တို့ရဲ့နှုတ်ကိုလည်းမထိန်တဲ့လူတွေပဲ။ကျွန်တော်ခဏခဏကြုံတယ်ဗျာ။တချို့လူတွေကျွန်တော်လက်တွေ့လို့ရှိရင်ဆဲရဝါးလာအီလာဟာကျွန်တော်ဝါးမှန်းကျွန်တော်သိပါတယ်ကျွန်တော်ပြောပြရမလိုပါဘူးဝါးလာကြီးလာဆိုတာဝါးတဲ့လူတွေကတို့ဝါးတယ်ပြောရင်မကြိုက်ဘူးเนาะ ป้าเจ้าหมาပြောတာလဲဝါလာဟီလာလို့ပြောလို့ကျွန်တော်ပြန်သွားมาလာဒါပေမဲ့ကျွန်တော်အတွက်ကတော့ဒီလိုပြောတဲ့လူကိုကျွန်တော်မကြိုက်ဘူးတော့အဲ့လိုလူမျိုးကိုကျွန်တော်ဝေဝေးရှောင်တယ်ပရိသတ်ကြီးလည်းနားထောင်နေပရိသတ်ကြီးကိုမကြိုက်တာဟိုလာပြောတဲ့လူက IQ မကောင်းတဲ့လူအဲ့လိုလူတွေ ਨੇ ဝေဝေးရှောင်ပါတကွတော့ရှိတာဗောဗျာကိုကိုကောင်းဖို့အတွက်ပြောရင်တော့တစ်မျိုးပေါ့အဲ့တော့ IQ မကောင်းတဲ့လူပေပါ IQ ကောင်းတဲ့လူကဘယ်လိုလူလဲ IQ ကောင်းတဲ့လူဆိုတာကိုကိုစိတ်ချမ်းသာမှုပေးနိုင်တဲ့လူ โคกก็ไส้ตัดแตกจั่วออပြောနိုင်တယ်လူအဲ့လိုလူเนี่ยတွေ့ရေကိုးအပြောွှင်မှုကိုရရတယ်လူအဲ့လိုလူတွေเนี่ยကိုယ့်ကိုယ်ကိုဝင်းရံထားပါ။ကောင်းပြီ။နောက်တစ်ချက်ကျွန်တော်ตั้วပါမယ်။တတိယအချက်ကျွန်တော်ตั้วပါမယ်။တတိယအချက်ကတော့ပါလဲ။อีตูก้าวจียินไส้ก้าวชีဘုတော့လိုပါတယ်။ဒါပေမဲ့သဘောကောင်းเสียမလို့ပါဘူး။ 叫路，叫路里干嘞。谁讲呢？是的喽，他忘了对讲价嘞。一叫讲呢，说啦，谁讲是咱们的，他讲讲嘛喽。喏，他讲讲呢，一叫讲呢，嘛好不？一叫讲呢，独家。谁讲是的，是没的，我们讲不，我们讲也没讲不，是表演啊。啊，老哥，我们讲不？爷爷天天表演啊。 ကျွန်တော်တို့မြန်မာလူမျိုးတွေမှာအခုရှိသေးတယ်အားနာတယ်အားနာတယ် IQ ကောင်းကြီးရင်အဲ့အားနာတယ်ဆိုတဲ့စကားလုံးကိုခင်ဗျားတို့ဘောရအရနေဆွတ်ထုတ်ပြလိုက်စမ်းပါအားနာတယ်ဆိုပြီးတော့ဘယ်တော့မှသဘောမကောင်းပါလေပြောစရာရှိတာကိုကျွန်တော်တို့ပြောရရပါမယ်အဲ့ဒါမှ IQ ကောင်းတဲ့လူအထုပိမိန်ကလေးတွေကျွန်တော်မာလိုက်ခြင်းတယ်တစ်ခါလေကြလို့ရှိရင်တိတ်ပြီးတော့သဘောမကောင်းပါနော် ကိုတဘောကောင်းလို့ရှိရင်ဘေးပတ်ဝန်းကျင်ကယောက်ျားလေးတွေကကိုယ့်ရဲ့တဘောကောင်းဘုံမှာယူပြီးတော့ခွင်ရေးယူတတ်ကြပါတယ်။ဒါတဘောမကောင်းမှာ ਨੇ မကြိုက်ရမကြိုက်ဘူးပြောရဲဖို့လိုပါတယ်။ညင်းတက်အောင်โจซาပါ။အဲနော်နော်မလုံနိုင်ဘူးဆိုတာကိုပြောရဲအောင်โจซาပါ။ဘာတွေမလုံနိုင်ဘူးပြောရမှာလဲ။ကိုမကြိုက်တဲ့အလို့ကိုမလုံချင်တဲ့အလို့ကိုတို့ဓာဟာမားတယ်လို့ ပတ်မှတ်ထားတဲ့အလုပ်တွေကိုရင်းနိုင်အောင်ကြိုးစားပါနောက်တစ်ချက်ကတော့စိတ်ဓာတ်ကောင်းပါတဘောကောင်းစရာမလိုပါဘူးဆိုတော့အောက်ပါကျွန်တော်တို့ကတခါလေကြားလို့ရှိရင်မတိုက်ဘူးပြောတဲ့အခါမှာရင်ရင်ကျိကျိပြောနိုင်ဖို့တော့လိုပါလေတခါလေပြောလို့ရှိရင်ပေါင်းတင်ဆက်ဆံရေးမှာကျွန်တော်တို့အခက်မတင်တဲ့ဝီယောတိတွေဖြစ်လာရင်လည်းသတိပြုဖို့လိုပါတယ်ဟာ ငါနဲ့တူနေ we ordinary ဖြစ်ပြီးလို့ဆိုရင်ဒီ we ordinary တွေကိုဖြေရှင်းနိုင်အောင်လဲကြိုးစားတဲ့လူဖြေရှင်းနိုင်တတ်တဲ့လူဟာလဲ IQ 高တဲ့လူဖြစ်ပါလေကျွန်တော်၃ချက်ပြောပြီးသွားပါပြီနံပါတ်၄ချက်ကိုပြောပါမယ် IQ 高တဲ့လူတွေဟာဒီနေ့ဒီတံခိုးရှိဆုံးနေ့ဆိုတော့ကိုသူတို့သိကြတယ် ဒီအတံဘိုးအရှိဆုံးနေဆိုတော့သူတိကျတယ်။ဒါကြောင့်လို့သူအိတ်မှာตายအောင်မနေဘူး။လူတော်တော်များများအတိတ်မှာตายအောင်နေကြတယ်။ငါတစ်ချိန်တုန်းကဘယ်လိုချမ်းသာခဲ့တာငါတစ်ချိန်တုန်းကဘယ်လိုအောင်မြင်ခဲ့တာငါတစ်ချိန်တုန်းကဘသူဘောင်းဘွားဆိုပြီးတော့အတိတ်မှာပဲตายအောင်နေတယ်။အတိတ်ဆိုတာမနေ့ကညကကျွန်တော်တို့ပြီးသွားပါပြီ။ อเตกโกจนรุเปลี่ยนปิ๊ดขอโลไม่ย่ารออูอเตกโกเปลี่ยนตว๊าโหลเลยไม่ย่ารอบ่าวจนรุตํารโบอศีสงว่าดีหนิဖြစ်ပါတယ် EQ កောင်းတဲ့လူរីဟာดีหนิကိုตํารโบท่าပါတယ်ดีหนิဟာตํารโบอศีสงหนิဆိုราโวล้าលេរပါတယ်အတိမမနေပါねอเตกမမနေရာねပတ်သက်ရင်တိုင်းမွန်တော်ရောမျက်များလဲသိပြီးသားတော့ဖြစ်မဲ့ခြင်းပါတယ်ကျွန်တော်ဖြစ် biệt លីတခု ပြောပြကြပါကျွန်တော်သိကြိုက်တဲ့အဖြစ်အပျက်လေးပါဒါကတော့ပါလဲဆိုရင်တခါတုန်းကစင်ဘာသာဝင်ဖုန်ကြီးနှစ်ပါးဟာခြောက်ကိုပြန်လာကြရင်းနဲ့ခြောက်ဆက်ရောက်တော့မိန်းကလေးတယောက်အိမ်တံခါးမှာကြောင်မလှပါပြီးတော့ဝက်ကောင်းစားကောင်းတဲ့မိန်းကလေးဟာခြောက်ကိုဖြတ်ဖို့အတွက်အခက်အခဲဖြစ်ပါတယ်ခြောက်ဟာကြီးရပေါင်လေလောက်ရှိတာကိုအဲတော့မိန်းကလေးကဖြတ်ကူးပြီးတူပုံလုံးရည်ရဆိုးပုံဝက်စားနေ 耶稣哥冇面咯，婆娘的话，明了不会起来,来，比多，你当我偏比多古话嘞。我要加入明个了，长沙嘛，差比多，婆娘的爸，婆娘叫我变男娃嘞，婆娘叫我夭折。明个那个不会去的婆娘哦，不会去的婆娘啊，过了，过了哈，明个那个呢，没没天呀，没干呀，是嘞，为你又出跑来比。我说你明个那个叫我。 ဖြတ်ကူးဖို့ရယ်ပွေ့ချီတာဟာဝินီးချိုးပေါတာပဲကိုတော်တော့အာပတ္တိလို့ပြောလိုက်ပါတယ်အဲတော့ပွေ့ချီတဲ့ပုံကြီးကနေပြီးကိုတော်ကသာဒီမိတ်ကလေးကိုတောင်းကိုသေးလာတာပါဒါပေမဲ့တော်ကတော့60မှာထားခဲ့ပါပြီလို့ပြောပါတယ်နောက်တော့ရပည့်တည်းကိုပြောတင်တာကလည်းအတိတ်ကဖြတ်တီးကို60မှာထားခဲ့ပါအတိတ်တုန်းက나ကြီးစရာလေးကိုတစ်ချိန်လုံးပြန်တွေးနေပါနေတော့60မှာထားခဲ့ပါ ดีนี่อ่ะตําโบชี้ตรงนี่ပါเว้ยดีนี่โกอกงสูงเปลี่ยนเซมาดีนี่โกอกงสูงเปลี่ยนเยมะเน่บันนี่อนาคตໂຕอย่าหล่าป่าลาวะเลยดินี่อกงสูงลงไหนมามะเน่บันอ่ะหล่าป่ามาဖြစ်ပါเลยจนอัจฉะเล้เจ็ดเปลี่ยวี้ตั๊วบาบีหน้าตานั้นน่ะปริยัติแท้อ่ะไอ้อัจฉะเล้เจ็ดเนี่ยใกล้หีอ๋องเลล้วเยล่ะ ဘယ်နဲ့ check ခိုင်းနေသလဲ comments မှာရေးခဲ့ပေးပါကိုကောကိုလည်းတိပေးသလိုဖြစ်သလိုကျွန်တော်လဲရှက်ဆက်သွားဘူးအားရှိတာပေါ့လားနော် comments မှာရေးခဲ့ပေးပါဘယ်နဲ့ check ခိုင်းနေသလဲကျွန်တော်လေးချက်ပြောခဲ့ပြီးပြီကောင်းပြီ comments လေးတွေကိုစောင့်နေစမှာကျွန်တော်ဆက်ပြောပါမယ်ကျွန်တော် IQ ကောင်းမှု ကောကောလောက်ရမယ်အချက် EQ ကောင်းတဲ့လူတွေနေ့စဉ်ပြုမှုဆောင်ရွက်တဲ့အချက်9ချပ်ကိုကျွန်တော်ပြောပြနေပါတယ်ကျွန်တော်အခုအချက်နံပါတ်5ကိုပြောပါမယ် EQ ကောင်းတဲ့လူတွေကဘဝဆိုတာပျော်စရာလှလာစရာစိတ်ဝင်စားစရာလို့တတ်မှတ်ထားတဲ့လူတွေဖြစ်ပါတယ်ကျွန်တော်ခဏခဏကြားပါတယ် บวชโซราไตปวย IQ 高ねลูกนี่ก็เบดมาบวชโหไตปวยโหลไม่อยู่ซะบุญเกลียวโหลบวชโหไตปั้โหลอยู่ซะอย่างแต่ chain โหลไตปวยนี่เกลียวเซ็น้วเนี่ยเลยเบดมาเลยไหนมาไม่รู้แต่เจ้าก็เลยบวชโซราเสิดเปียเสียยีบาโหลญีหนู่หนีจ้ะเอรา IQ 高โหลไม่รู้เพียงโหลบวชโซราปျ่อเสีย高ねเลลาเสีย高ね ဆွေဝင်သားစရာကောင်းတယ်ဆိုရဲစိတ်တက်ရှိတဲ့လူက IQ ကောင်းတဲ့လူပဲနေနေပေါ်မှာ IQ ကောင်းတဲ့လူကပျော်အောင်နေတယ်ကိုနဲ့တွေ့တဲ့လူတွေကပျော်အောင်လုပ်ပေးတယ်တာပြီးပျော်အောင်လို့နေရမလဲလို့မင်းကျွန်တော်လွယ်လွယ်လေးပဲပြောပေးမျော်လင့်ချက်တွေလျှော့လိုက်အဲ့ဒါပြောမှာပဲမျော်လင့်ချက်တွေကြီးမားနေသေးပျော်ရွှင်မှုကိုဘယ်တော့မှမရနိုင်ပါဘူးပျော်ရွှင်မှုကိုလိုချင်ရင် ဥပဒေစီကံဉီးချင်းဝတ်တီကိုလဲလိုက်နာပါလိမ့်မယ်။ဆရာပျော်ရွှင်မှုနဲ့ဥပဒေနဲ့ဘာဆိုင်လို့လဲဆရာလို့ကျွန်တော်လာမေးကျွန်တော်ကတော့ဘာပြောချင်တယ်လို့ဆိုရင်ဥပဒေကိုချိုးဖောက်ရင်ထောင်ထဲဝင်သွားပါလိမ့်မယ်။ထောင်ထဲဝင်သွားရရေတော့ပျော်ရွှင်မှုကဘလို့မှမရှိနိုင်တော့ပါဘူး။ဒါကြောင့်မလို့ပျော်ရွှင်မှုနဲ့ဥပဒေနဲ့ ਆ လဲဆက်ဆက်နေပါတယ်။ပျော်ရွှင်မှုကိုလိုချင်ရင် 我話咪要嚟做 show 啊！我哋識嘅呢個，嚟呢個，啲人食落就唔俾我食埋嘅。就我今日俾我呢個，哥哥點樣生得吧？嚟啦吧！今日呢我改你啦，未拆對嗎？我呢冇改你烏咯。哥哥哥面多啲，嘴多啲。 အဲ့ဒီချယ်ရီကိုကိုက်ကြီးအောင်စူးစမ်းစေချင်ပါလေ။နံပါတ်6နံပါတ်6ကတော့ဘာလဲလို့ပြောရင် EQ ကောင်းတဲ့လူတွေကသူတို့ရဲ့အချင်းတွေကိုဘယ်လိုအကျိုးရှိရှိအသုံးချရမလဲလို့သိတဲ့လူတွေဖြစ်ပါလေ။အချင်းဆိုတာ in the term ကိုဒမ်ဘောရှိပါတယ်။ဒါပေမဲ့အချင်းကအစ်မတမ်းမတရားမြှတာပါတယ်။ဘယ်လိုပဲပတ်စံချမ်းသာချမ်းသာအတင်းကိုဝယ်လို့မရအောင် ဘလို့ပဲဩဇာအာဏာရှိရှိဒီနေ့24နာရီပဲရှိပါတည်းအချင်းကိုပိုလို့ဂျင်လို့မရပါဘူးဒါကြောင့်မလို့အဲ့ဒီအချင်းကိုတံပိုးရှိရှိအတုံးချနိုင်မှအောင်မြင်မှုကိုရပါမယ် IQ ကောင်းတဲ့လူတွေကအချင်းကိုတံပိုးရှိရှိအတုံးချတတ်တယ်အချင်းကိုတံပိုးရှိရှိအတုံးချနိုင်ဖို့ကျွန်တော်သုံးချက်ပြောခဲ့ပါမယ်နံပါတ်1အလောက်ကိုမြင်မြန်လောက်တအောင်လောက်ပါမြင်မြန်လောက်တရင် ဟုတ်တယ်များများပြီတာဗောကို့အချိန်နေတာတန်းမရှိလာတာဗောအမားမရှိအောင်လုပ်ပါခဏခဏမာနေခဏခဏပြင်နေရမှာဗောခဏခဏပြင်နေရအချိန်နေကုံပါဗောအဲနံပါတ်1ပါနံပါတ်1ဦးစားပေးရဘာလဲဆိုတော့ဟိုတီအောင်ကိုကိုကိုပြန်မေးပါဘာကူဦးစားပေးမှာလဲဦးစားပေးတော့ဘူးမသိရင်ကို့အချိန်နေတာသူများအချိန်ဖြစ်သွားပါလိမ့်မယ် သူကပေးတဲ့အရာပါလေဆိုတာကိုရှာတဲ့အခါမှာကိုကိုကိုတီအောင်လှုပ်တဲ့အခါမှာနှလုံးသားကိုလည်းတုံးပြီးတော့ရှာစီခြင်းပါလေ။နံပါတ်၃ကတော့အချိန်တွေကိုတံပိုးရှိရှိအတုံးချခြင်းရင်ဘဝံကိုအဆုံးထိကြိပါ။ကျွန်တော်ဟာလူရယ်လို့ဖြစ်လာရင်မွေးရာနဲ့တည်ထားတဲ့ဈာတဲ့ကိုဘဝလိုခေါ်ပါလေ။ ကျွန်တော်တို့အားလုံးလာတော့ငါအင်ကြီးမပါဘာမှမပါပဲ ਨੇ လူလောကတွေကိုဝင်လာတာပါကျွန်တော်တို့ထွက်သွားရင်လေဘာမှယူသွားလို့မရပါဘူးကျွန်တော်တို့ထားခဲ့နိုင်တာကျွန်တော်တို့ထားခဲ့နိုင်တာကျွန်တော်တို့ရဲ့နာမည်ခေါင်းဆိုရယ်အမွေပဲရှိပါတယ်အဲ့ဒီနာမည်ခေါင်းဆိုတဲ့အမွေကိုတံပိုးထားခဲ့ရင်အဆုံးတကြည်တာခဲ့ရင်ဦးစားပေးပြီးမှန်လာပါလိမ့်မယ်ကိုယ့်ဘဝကိုတံပိုးရှိရှိ chat n nai ma lay me a chain ni go a cho chi chi a thong cha nai ma lay me number 9 now song che go jom byo ba me number 9 che ka raw e q gao nae lu ri nga nei sin nei sin le la tin cha ni dai lu ri phit ba de jom lo wa lu tor tor mya mya nga oe a pi da nae le la tin cha chin go yap lai cha แต่อยู่หาจ๋ารอเลยพွဲทุกปีทุกขุตินันทุกปีทุกขุปีตက်ณีเดตินันแตกตาเนี่ยลีลาตินจ๋าน่ะไม่ถูกเนาะตินันเนี่ยแตกณีเลยซะเซอร์ติฟิเคตนี่ย่าเอาลง니다ลีลาตินจ๋าณีดาไม่ถูกคุณเจนเราอ่ะ00มิมิกูมิมิภืนมิ้วตุ๊ดแตกอ๋อณีสินลีลาตินจ๋าณีโหรู้เลยมะนี่อ่ะดินี่สิทธิ์ตัดดิโปกาวหล่าโหรู้เลย မနေ့ရက်ဒီနေ့အ तीत ပညာတွေပိုဖွင့်ပြလာဖို့လိုတယ်။မနေ့ရက်ဒီနေ့ကျွန်တော်တို့ရဲ့ကိုတင်တရားတွေပိုကောင်းလာဖို့လိုတယ်။မနေ့ရက်ဒီနေ့ကျွန်တော်တို့ရဲ့အချစ်ရေးတွေပိုကောင်းလာဖို့ကျွန်တော်တို့လိုတယ်။မနေ့ရက်ဒီနေ့ကျွန်တော်တို့မိတ်ဆွေအချင်းချင်းပေါင်းသဆိုင်ရေးတွေပိုကောင်းလာဖို့လိုတယ်။အဲ့ဒါတွေကောင်းလာအောင်နေစင်လေ့လာပါမိမိကိုမိမိဖွင့်မျိုးတွတ်တဲ့အောင်လုပ်ပါ အတွေ့အော်ဒစ်တွေရအောင်စူးစားပါအတွေ့အော်ဒစ်တွေရဖို့ကတော့နားထောင်ဖို့အရေးကြီးပါတယ်ပတ်ဝန်းကျင်ကိုလေ့လာပါအခဲခဲပြေးဂျုံလာတဲ့အခါမှာမှန်ကန်တဲ့ဆုံးဖြတ်ချက်တွေချနိုင်အောင်မိမိကိုယ်မိမိလေ့လာသင်ကြားပါမတက်နေပြီလို့ဆိုရင်တော့ဘာမှလေ့လာသင်ကြားလို့မရပါဘူးကိုတည်းအသက်ငယ်တဲ့လူစီကလည်းလေ့လာသင်ကြားတာပါမယ်ကိုတည်း อติป <ion up PS 2> <s Bond playing> ัญญาไหนเนี่ยหลูสีอ่ะเล่ห์ลาติงจ้าเนี่ยติงจ้าโหลยาบะเลยมีทุกสีก็ไม่ซูเล่ห์ลาติงจ้ากินไอ้สึกชื่อเนี่ยเล่ห์ลาติงจ้าโหลยาบะเลยจนเอา IQ 高เนี่ยอัจฉกคนๆจนเราပြောต like ่อไปบี IQ 高เนี่ยหลูฤาอลัพมาแล้วออมเยเนี่ยหลูนี้ผิดล่ะดูปกติเซซ่านี้เนี่ยมาแล้วออมเยเนี่ยหลูนี้ဖြစ်ပ <s ul ham> ါတယ် ซีบอยนี่มาละออมเงินเนี่ยลูกนี่ผิดပါเรอัจฉรีย์นี่ไอ่หนองยี้นี่มาละออมเงินเนี่ยลูกนี่ผิดပါเรบวชมาแล้วเว้ยอีกู่ก๊องเนี่ยลูกนี่หาออมเงินพี่รอเปรยหรืเนี่ยลูกนี่ผิดหล่าดายามပါเรยอมรู้เจรอนโคนาเชนโกนิโกเปลี่ยนช่องป่ะเมเจรอนเนี่ยอยู่ๆหน้าทองนูเน่ประเด็จนี่อ่ะแล่ไม่มีเหรละโซราไลสิซ่าติอ่ะ่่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  ရှိရယ်လူတွေဟာ IQ ကောင်းပါရင်နံပါတ်1ကတော့ IQ ကောင်းတဲ့လူတွေဟာသူ့ကို IQ ကောင်းတဲ့သူတွေနဲ့ဝင်းရန်ຖ້າပါတယ်။နံပါတ်3ကတော့ IQ ကောင်းတဲ့လူတွေကစိတ်ຖ້າတော့ကောင်းတယ်။ຕ בו မကောင်းတဲ့လူတွေဖြစ်ပါတယ်။ຕ בו မကောင်းမှုဆိုတာປ ્યો ເຢສຸຍ ên ຫາແມ່ນມິມິရဲ့ແມ່ນເມຍຂອງມິມິກັດຕັດຫນາຍຫາມແມ່ນ।ນຳບາດ5ကတော့ IQ ကောင်းတဲ့လူတွေ ဒီနေ့ဟာတံပိုးရှိဆုံးနေ့ဆိုပြီးတော့ဒီနေ့ဟိုအကောင်းဆုံးဖြတ်တန်းပါဘာကငန်းကတော့ IQ 高တဲ့လူတွေဆိုတာဘဝဆိုတာပျော်စရာနေ့လာစရာသင်ယူစရာလို့သတ်မှတ်ထားတဲ့လူတွေဖြစ်ပါတယ်နမချောကတော့ IQ 高တဲ့လူတွေဟာအချိန်ကိုတံပိုးရှိရှိအသုံးချနိုင်ပါတယ်နံပါတ်9ကတော့ IQ 高တဲ့လူတွေဟာနေ့စဉ်လေးလာသင်ကြားနေတဲ့လူတွေ